အားလုံးမင်္ဂလာပါ Online Entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့က Online Entertainment ကနေအစီအစဉ်အလတ်အသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ Subscribe Like Share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပါလို့ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်အစီအစဉ်ဖြတ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာပြာကားမချိရင်မလို့နိုင်တော့တဲ့ပြဿနာအပြာကားကြီးမှပဲလိန်စိတ်ထနိုင်တော့လားတနည်းအားဖြင့်အပြာကားဆွဲနေပြီလားဘယ်လိုလုပ်ရမလဲဆိုတာတင်ဆက်ပေးခြင်းပါတယ်တကယ်လိန်ဆက်ဆံရတာတည်းအပြာကားကြီးပြီးအာသာဖြေရတာကိုပိုကြိုက်မိနေပြီလားအပြာကားဆွဲလဲခြင်းအကြောင်းလေ့လာကြရအောင်အပြာကားဩကားကြီးပြီးအာသာဖြေရတဲ့အရာတာကိုအရန်ဆွဲလန်းပြီးဖြတ်မရဖြစ်နေပြီလားဘယ်လိုလုပ်ရမလဲဆိုတဲ့အကြောင်းလေးတင်ဆက်ပေးခြင်းပါတယ်ရှင်အပြာရုပ်ရှင်ဆွဲလန်းစိတ်ရဲ့လက္ခဏာတွေကဘယ်လိုမျိုးလဲတနေ့ပြီးတနေ့အပြာရုပ်ရှင်ကြည့်ရတဲ့အချိန်ကပူပူတိုးလာတယ်။အစားပြတ်အိပ်ပြတ်ခံပြီးအပြာရုပ်ရှင် website တွေကိုရှာဖွေနေမယ်။အပြာရုပ်ရှင်တွေကလို့ကိုယ့်ချက်သူနဲ့လိန်ဆက်ဆံမှုအတင်းကျပ်စူးစမ်းမယ်။အပြာရုပ်ရှင်မကြည့်ဘဲလိန်ဆက်ဆံနေတဲ့အချိန်တစ်ခုခုလုံးနေတယ်လို့ခံစားရမယ်။မကြည့်ဘဲမနေနိုင်တော့အောင်စိတ်ကဒီထဲပဲရောက်နေတယ်။ဒီလက္ခဏာတွေရှိနေရဆိုရင်တော့ကိုယ်မှာဆွဲလန်းစိတ်ရှိနိုင်ပါတယ်။တာမတနေ့တစ်ချိန်ကြည့်ပြီးအာသာပြေရာလောင်းနေတော့ဆွဲလန်းစိတ်လို့ခေါင်းစဉ်မတက်ပါဘူး။ဘာကြောင့်ဒီလိုဆွဲလန်းစိတ်တွေဖြစ်လာရတာလဲလူပြိုအပြိုပေါ်ဝင်ခါစားမှာအပြာရုပ်ရှင်တွေကိုစပြီးရှာဖွေကြည့်တတ်ကြပါတယ်ဒီလိုရွယ်စွာလိမ့်မိုင်းဆိုင်ရာနဲ့ပတ်သက်ပြီးစူးစမ်းမှုစိတ်တိလိုစိတ်တွေပိုပြင်းလာတတ်တာကြောင့်လည်းဖြစ်ပါတယ်အစာပိုင်းမှာတော့ဒီလိုပဲစိတ်ဝင်စားတဲ့အနေနဲ့တစ်ခါမှမကြည့်ဘူးတဲ့အရာကိုအသက်ဆန်းနေနေကြည့်နေဒီလိုကြည့်ပြီးအာသာဖြစ်ရဲ့အရာဆောင်ကိုသဘောကျသွားတဲ့အခါနောက်နေ့တွေမှာလည်းစက်ကြည့်ဖို့ကြိုးစားတယ်အဲ့လိုအမြဲမပြတ်ကြည့်ရင်ခါနေကိုမတိလိုက်ခင်အချိန်လေးမှာပဲအပြာရုပ်ရှင်တွေနဲ့ပတ်သက်ပြီးမတိရမနေနိုင်တဲ့အထိဆွဲလန်းစိတ်တွေဝင်သွားပါတယ်ကိုကိုကိုပြဿနာရှိနေပြီနောက်မကြည့်တော့ဘူးလို့ဆုံးဖြတ်ပြီးနောက်ပိုင်းမှလည်းစိတ်ထိမရပဲဆက်ကြည့်ရင်ကိုပြဿနာတော်တော်ဆိုးနေပြီလို့ခံစားရတာပြီးဖြစ်လာနိုင်ပါတယ်ကိုဘာသာထိန်းချုပ်လို့ရမယ့်နည်းလမ်းတွေရှိလားဆွဲလန်းစိတ်အခြေအနေကတိတ်ပြီးမပြင်းသေးဘူးဆိုရင်တော့အောက်မှာပြောပြမယ့်နည်းလမ်းတွေကိုအသုံးပြုပြီးထိန်းချုပ်ကြည့်နိုင်ပါတယ်ကိုဖုန်းကွန်ပျူတာတွေကအပြာရုပ်ရှင်အပြာဝတ္ထုရုပ်ပုံမှန်သမျှအကုန်ဖြတ်ပြစ်ပါခက်ခက်ခဲခဲနဲ့ဒေါင်းထားသမျှရုပ်ရှင်တွေကိုဖြတ်ပြစ်ပါကိုနဲ့ခင်တဲ့သူတယောက်ကိုအပြာဝက်ဘ်ဆိုက်တွေဖွင့်ကြည့်လို့မရတဲ့ဆော့ဝဲတစ်ခုခုတွင်းခိုင်းဖို့အကူအညီတောင်းပါအပြာရုပ်ရှင်မကြည့်ရမနေနိုင်တော့ဘူးလားအရန်ကြည့်ချင်နေပြီလားအဆိတ်ပြောက်သွားအောင်တစ်ခုခုထားလို့ပါအရန်ကြည့်ချင်လာပြီဆိုရင်ဒီအပြာရုပ်ရှင်ကိုအမြဲကြည့်နေရင်ကိုယ့်ရဲ့အလုပ်ခွင်ဘဝမှာဘယ်လိုတွေထိခိုက်သွားနိုင်လဲဆိုပြီးကိုကိုကိုပြန်သတိပေးပါကိုချစ်သူကိုကိုရဲ့အခြေအနေကိုပြောပြထားပါကိုကအပြာရုပ်ရှင်တီးမလို့လုံနေရင်သူ့ကိုတားခိုင်းပါနော်ဆက်လက်ပြီးတော့ရင်တုံချင်းရဲ့အကျိုးဆက်များကိုလေ့လာကြည့်အောင်ပုံမှန်အားဖြင့်ရင်တုံနာကဖြစ်လိဖြစ်ထားရှိရဲ့အတွက်စုံးရည်စရာကိစ္စတော့မဟုတ်ပါဘူးဒါပေမဲ့ရင်တုံနာအပြင်တခြားလက္ခဏာတွေပါတွဲရှိနေရင်တော့သတိထားရပါတော့မယ်ဘလို့လက္ခဏာတွေကိုစောင့်ကြည့်ရမလဲနှလုံးကိုလျှက်စစ်လိုင်းတွေဖြတ်တန်းစီးတဲ့အခါနှလုံးကညှင့်ရပါတယ်ပုံမှန်နဲ့စီးကြကြကြလျှက်စစ်လိုင်းများဖြတ်တန်းသွားတဲ့အခါနှလုံးခေါင်းနှုတ်ကိုဖြစ်စီပါရည်။လျှက်စစ်လိုက်များဖြတ်တန်းမှုမှားမြင်တဲ့အခါလက်ပင်မှာတစ်ဆူဆူဖြစ်ပြီးရင်တုံချင်းကိုဖြစ်ပေါ်စီပါရည်။ရင်တုံနာအပြင်တခြားစိုးရင်စရာလက္ခဏာတွေကိုသိရှိဖို့အတွက်ဖော်ပြပေးလိုက်ပါရည်။မကြာခဏရင်တုံချင်းတချို့ကအကြောင်းရင်းသေးချာမသိဘဲမကြာခဏရင်တုံတတ်ပါရည်။တရက်မှာခဏခဏတုံနေတာမျိုးဒါမှမဟုတ်တစ်ချိန်နဲ့မိနစ်အနည်းငယ်လောက်တုံတာလည်းဖြစ်နိုင်ပါရည်။စိတ်ဖိစီးမှုများတာစိုးရင်ပူပန်မှုများတာကဖိန်းတက်အရက်ပြားနာတာကိုဝင်ဆောင်အမျိုးသမီးတွေစားနာတွေကလည်းရင်တုံချင်းကိုဖြစ်စေနိုင်တဲ့အတွက်အရန်မစိုးဝါရင်ဆရာဝန်စီအ мян သွားဖို့မလိုအပ်ပါဘူးရှင်မအောင်ချင်းရှင်မအောင်ပြီးနှလုံးအရန်တုံနေရင်တော့ဆေးရုံအ мян သွားတတ်ပါရဲ့ဒါဟာအသက်အန္တရာယ်ရှိရဲ့လက္ခဏာတစ်မျိုးဖြစ်ပါတယ်အသက်ရှူချက်ချင်းဒါဟာလည်းအရေးပေါ်အခြေအနေပဲဖြစ်ပါတယ်ဆရာဝန်နဲ့တိုင်ပင်ဖို့စောင့်နေပြီးဆေးရုံအ мян သွားဖို့လိုပါတယ်တင်းနှလုံးမှာစိုးစိုးဝါဝါဖြစ်နေပြီဆိုတာကိုပြသနေပါတယ်အားရင်ကုန်ခန်းချင်းရှင်တုံပြည့်ရနောက်သတိလစ်သွားတာဝူးဝေလဲကြတာဖြစ်ရင်အရေးပေါ်ကုသမှုချက်ချင်းလိုအပ်ပါတယ်။ဒါဟာနှလုံးနဲ့ပတ်သက်တဲ့ပြဿနာတစ်ခုခုဖြစ်နေရဲဆိုတာပြသနေရပါ။လေးဖြတ်တဲ့လက္ခဏာများကိုလက်အားနေတာပားရွေတာသတိရောတာစကားမပြီးရောတာအမြင်အာယုံအားနေခြင်းတွေဟာလေးဖြတ်ခြင်းရဲ့လက္ခဏာတွေပဲဖြစ်ပါတယ်။ကာလတာရှိစွာရင်တုံတာရှင်တုံချင်းရဲ့အခြားအကြောင်းတစ်ခုကနှလုံးချက်သားအားနေတာကြောင့်ပါနှစ်ရှည်လာများမကူတာပဲချားရင်နှလုံးခုန်လုံးတွင်ပူမှန်ဖြစ်လာမှာပါ။အဲနောက်မှာနှလုံးကြွက်သားလည်းပင်မှန်ပြီးအားနည်းလာပါလိမ့်မယ်။နှလုံးခုန်လုံးမမှန်တာကမသိနိုင်ပေမဲ့
ဒီလက္ခဏာကြောင့်လေးဖြတ်နိုင်ပါတယ်။နှလုံးယောဂအခန်းရှိရောတင်းမှာအရင်ကတည်းကနှလုံးယောဂအခန်းရှိခဲ့မယ်ဆိုရင်ရှင်းတုံတာကဖြစ်နိုင်ပါတယ်။နှလုံးအားနေတဲ့သူတယောက်မှာနှလုံးခုန်နှုန်းပိုများနိုင်ပါတယ်။မကြာခဏဖြစ်နေမယ်ဆိုရင်တော့ရုပ်တရက်နှလုံးရက်သွားနိုင်ပါတယ်။အခြားယောဂများရှိခြင်းနှလုံးယောဂအပြင်အခြားသောယောဂများရှိခြင်းကလည်းနှလုံးခုန်မမှန်ခြင်းများကိုဖြစ်စေနိုင်ပါတယ်။စီးကျိုးသွေးကျိုးနှလုံးသွေးကြောယောဂရှိသူတွေဟာသွေးကြောအတွင်းသွေးခဲနိုင်ပါတယ်။သွေးခဲရှိသူတယောက်ကနှလုံးတအားခုန်တဲ့အခါသွေးခဲကပြုတ်ထွက်ပြီးအုံနောက်သွေးကြောပိတ်ပြီးလေဖြတ်စေနိုင်ပါတယ်။ဒါအပြင်သွေးရနဲ့ယောဂရှိသူတွေမှလည်းနှလုံးကပုံမို့အလုပ်လုပ်ဆောင်ရပါတယ်။ရုတ်တရက်သေဆုံးထက်သောမျိုးရိုးရှိခြင်း။အသက်50မတိုင်ခင်ရုတ်တရက်သေဆုံးထက်သောမျိုးရိုးရှိရင်ဒါမှမဟုတ်မိသားစုရဲ့မှာနှလုံးကျွတ်သားနဲ့ပတ်သက်တဲ့ပြဿနာရှိရင်တဲ့နှလုံးကိုလည်းအထူးဂရုပြုဖို့လိုပါတယ်။ဒါကြောင့်ဆရာဝန်နဲ့တိုင်ပင်ဆွေးနွေးပြီးနေထိုင်မှုပုံစံကြောင်းလဲရပါမယ်။အားလုံးပဲကျန်းမာကြပါစေရှင်။